ကဲတနင်္လာနေ့သားသမီးတွေရဲ့ယင်ထဲမှာကိုထက်ငယ်ရွယ်တဲ့သူတွေရဲ့အောင်မြင်မှုတိုးတက်မှုအဲ့လိုအကြောင်းအရာတွေနဲ့ပတ်သက်ပြီးအခုယင်ထဲမှာစဉ်းစားတွေးတောနေပါတယ်ညောလဲတောင်းတရည်မှန်းချက်ကဒီတဲ့ကောင်းတဲ့နေရာကိုမိသားစုလိုက်ရွှေ့ပြောင်းဖို့နေထိုင်ဖို့အဲ့လိုအခွင့်အရေးကောင်းတွေရရှိဖို့ကံစားတာကောင်းဖို့ဟိုဘက်တာကိုယ့်ရဲ့ယင်ထဲမှာညောလဲတောင်းတနေပါတယ်မညောလဲမဲ့တနင်္လာနေ့သားသမီးတွေဘယ်လိုအောင်မှုကြုံမလဲဆိုလို့ရှိရင်ပူပင်ပေါက်ကမှုသမ ्या အဖိုးမှုသမ ्या ပပျောက်ပြီးတော့အကောင်းဘက်ကိုဥတည်ပြီးတော့ဘဝမှာကံစားတာကောင်းခြင်းတွေကြုံတွေ့ရပါလိမ့်မယ်။စိတ်ညစ်စရာအနေနဲ့တနင်္လာသားသမီးတွေမှာကိုချစ်ရတဲ့သူကိုကိုတန်ရောစဉ်ကြီးမားတဲ့သူကိုနဲ့ဝေးကွာရမှာဆုံးရှုံးရမှာဆွန့်လွတ်ရမှာအဲ့လိုဟာမျိုးတွေအတွေးမျိုးတွေကြောင့်ကိုမှာစိတ်တော့ကရောက်စရာတွေစိတ်ညစ်စရာတွေဖြစ်တတ်ပါတယ်။ငယ်ရွယ်တဲ့တနင်္လာသားသမီးတို့ရဲ့ကံစားတာမှာဆိုလို့ရှင်တော့ချစ်ခြင်းမြတ်တာနဲ့ပတ်သက်ပြီးအထူးကြံမှုတွေကြုံတွေ့ရတတ်တယ်။စာချုပ်စာတမ်းစာရွက်စာတမ်းနဲ့ပတ်သက်ပြီးစိတ်ညစ်စရာတွေဖြစ်ပေါ်ရတတ်ပါတယ်။ဝင်ဝင်နဲ့ပတ်သက်လို့ကတော့ဒီကာလအတွင်းမှာပုံမှန်ဝင်ဝင်လောက်ပဲရှိပါတယ်။ထူးထူးကဲကဲထူးထူးခြားခြားဘာမှပြောင်းလဲမှုမရှိပါဘူး။အဲ့တော့ဆိုးရုပ်တဲ့ဆူဆူဝါဝါဆုပ်ရုပ်တဲ့အထဲမှာလည်းမရှိပါဘူး။ပုံမှန်အတိုင်းပဲသွားပါလိမ့်မယ်။ဒိန်းအောင်ရှင်တနင်္လာနေ့သားသမီးတို့ရဲ့ကန်စတာမှာတော့ကိုမျော်လင့်ချက်ကကိုယ့်ရဲ့မျော်လင့်ချက်ကတမျိုးဖြစ်လာရတာကတမျိုးမျော်လင့်ချက်တွေရင်းရင်တင်းဆောင်လွဲချော်တာမျိုးတွေတော့ကြုံတွေ့ရတတ်ပါတယ်။ထွန်ငွေနဲ့ပတ်သက်လို့ကတော့မတင်မှတ်တဲ့နေရာတွေမှာငွေကုန်ကြေးကျများတာမျိုးအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်တယ်။ကဲဒီဝသနာပါလို့ထီထိုးကျင်တဲ့မိတ်ဆွေတွေကတော့ဒီတလုံးမှာကန်ဆိုးတဲ့သူရဲ့အမည်နာမကိုအတိတ်ောက်ချင်းအားဖြင့်ကန်ဆိုးတဲ့ဒီလူကတော်တော်တနာစရာကောင်းတဲ့ကန်ဆိုးတဲ့အဲ့လိုဟာမျိုးလူတွေရဲ့အမည်နာမကိုအတိတ်ောက်ချင်းအားဖြင့်ကို့အတွက်အကျိုးပေးသောကဏ္ဍတစ်စုံတရားဖြစ်သွားပါလိမ့်မယ်။ကဲညံတာတွေပြပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့ရေရာနေနဲ့ကတော့အသက်ကြီးကြီးအဖွားအိုပဲဖြစ်ဖြစ်အဖိုးအိုပဲဖြစ်ဖြစ်အဲ့လိုပုံကူမျိုးတွေကိုတပည့်တို့အုတ်ထုတ်တို့ခေါင်းပေါင်းတို့မျက်နှာတို့ဘွားတို့အဲ့လိုဟာမျိုးတစ်ခုကိုလှူဒန်းပြီးတော့အလိုရှိရာဆူတောင်းလိုက်ပါအဲ့ဒါဆိုလို့ရှိရင်တနင်္ဂနွေသားသမီးတွေရဲ့ဒီတပည့်ကံစားတာမှာအလုံးကောင်းပါပါလိမ့်မယ်။ကဲတနင်္ဂနွေနေ့တိုင်းဟောပြောလေးရရှိတော့ကျွန်တော်ဖန်ကျော်စင်ဟင်းရဲ့တပတ်စာပေးတင်မယ်ဖြစ်ပါတယ်။ကဲကျွန်တော်မိတ်ဆွေတနင်္ဂနွေသားသမီးအလုံးချမ်းသာကိုစိတ်မြေပေးရန်ကြိမ်းပါစေ။ကဲတနင်္လာသားသမီးတနင်္လာသားသမီးတနင်္လာမိတ်ဆွေများအလုံးချမ်းသာကိုစိတ်မြေပါစေ။ကံကောင်းပါစေ။တနင်္လာသားသမီးတွေအတွက်တနင်္လာသားသမီးတွေရဲ့ယင်ထဲမှာမိသားစုနဲ့ပတ်သက်ပြီးချစ်ခင်ဖို့တင်မြှောက်ဖို့အဆအဆရအစဉ်ပြေဖို့အဲ့လိုအကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတောနေတယ်။မျောလင်တောင်းတရည်မှန်းချက်ကတော့လုပ်ငန်းတစ်ခုဝင်ဝင်တစ်ခုနဲ့ကံကောင်းခြင်းတစ်ခုကိုကြာကြာနာနာပယ်ဆောင်ဖို့လုပ်ဖို့ကင်ဖို့အဲ့လိုဟာမျိုးဒါကိုယ့်ရဲ့ယင်ထဲမှာမျောလင်တောင်းတနေပါလေ။မမျောလင်မဲ့တနင်္လာသားသမီးတွေဘယ်လိုဟာမျိုးကြုံမလဲ။ယောက်ျားနောက်ဆက်မိန်းမနောက်ဆက်ကြုံတွေ့ရတတ်တယ်။စာချုပ်စာတမ်းစာရွက်စာတမ်းနဲ့ပတ်သက်တဲ့ကိစ္စတွေကြောင့်စိတ်ညစ်စရာကြုံရတာမျိုးတွေဖြစ်ပေါ်တတ်တယ်။နောက်ထပ်စိတ်ညစ်စရာနဲ့ပတ်သက်ပြီးဘာတွေရှိသေးလဲဆိုအဝေးတနေရာထွက်ပြီးတော့အလုပ်လုပ်ချင်တာဘဝမှာစွန့်စွန့်ဆဆကြိုးစားချင်တာအဲ့ဒါလိုအကြောင်းအရာတွေနဲ့ပတ်သက်ပြီးစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်အဝေးတနေရာကသတင်းကောင်းဆက်သွယ်ကောင်းတွေနဲ့ကိုယ့်စီကိုပြန်လာဖို့အတွက်ကိုလည်းစိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်ငယ်ရွယ်တဲ့တနင်္လာသားသမီးတွေကန်စတာမှာဆိုလို့ရှင်တော့ခရီးတွေနဲ့ပတ်သက်တာတွေလုပ်ငန်းတွေနဲ့ပတ်သက်တာတွေကိုပြည့်ချင်တဲ့ဟာတွေနဲ့ပတ်သက်တာတွေအချိန်ချင်းကကြိုးစားပေမဲ့လည်းကျူးစားသမျှအရာမတင်တဲ့အတွက်ကြောင့်စိတ်တက်ကြစရာလက်မှိုင်ချစရာတွေဖြစ်တတ်ပါတယ်အဲ့တော့ဝင်ဝင်နဲ့ပတ်သက်လို့ကတော့အဝေးတနေရာကိုအကြောင်းပြုပြီးတော့ဝင်ဝင်နဲ့ပတ်သက်ပြီးကံကောင်းစရာတွေစိတ်ချမ်းသာစရာတွေကြုံတွေ့ရပါလိမ့်မယ်အိမ်နောက်ရှင်တနင်္လာသားသမီးတို့ရဲ့ကံစားတာမှာဆုံးဖြတ်ချက်တွေမှားပြီးလုပ်တဲ့ကိစ္စတွေကြောင့်ကံဆိုးတာတွေလာတတ်တယ်အိမ်နောက်ရင်းနဲ့ပတ်သက်ပြီးပြဿနာကြီးငယ်အတွေ့အကြုံတွေကြုံတွေ့ရတတ်တယ်အဲ့တော့ပါမုတ်တဲ့ကိစ္စလေးရနေပြီးတော့ပြဿနာကြီးထွားသွားတာမျိုးတွေကြုံတွေ့ရတတ်ပါတယ်။ထွက်ငွေနဲ့ပတ်သက်လို့ကတော့ပြဿနာတစုံတရာစိတ်ညစ်စရာကြောင့်ငွေကုန်ကြီးကျများတာမျိုးကြုံတွေ့ရပါလိမ့်မယ်။အဲ့တော့ထီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့သုံးကဏ္ဍများများပါတော့ကဏ္ဍများကိုရှာကြံပြီးတော့ထိုးပါ။သို့မဟုတ်တောင်ကုန်းတွေကမူလေးတွေအဲ့လိုနေရာမျိုးရှိတဲ့နေရာကိုသွားပါ။အဲ့ဒီနေရာမှာမိတ်ဆွေအတွက်အချိုးပေးသောကဏ္ဍတစုံတရာတွေ့ရပါလိမ့်မယ်။ကဲညံလာပြီးပြောပြီးကောင်းကျိုးချမ်းသာရရှိဖို့ရရာကတော့သီလရှင်များကိုရင်များကိုငွေ2000ငွေ2000စသည်အားဖြင့်နှစ်ကနန်းတိတိလှူဒန်းပြီးတော့အလိုရှိရာစုဆောင်းလိုက်ပါအဲ့ဒါဆိုလို့ရှင်တနင်္လာသားသမီးတွေအားလုံးအညံ့နေအားလုံးပြေပြောင်းမယ်တိတိတတလက်လာပါရှင်လန်းကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်တနင်္လာသားသမီးတွေအတွက်ဒီမှာပဲညီကုန်းချုပ်ပါပြီ
ကဲအင်္ဂါသားသမီးအားလုံးမင်္ဂလာပါအင်္ဂါသားသမီးတွေရဲ့ယင်ထဲမှာအဝေးတနေရာကိုအကြောင်းပြုပြီးတော့စိတ်ချမ်းသာမှုယဉ်ကုန်မှုအဲ့တော့ဘဝရဲ့မျောလင်းချက်ရည်ရွယ်ချက်တွေအဆအစာရအဆင်ပြေဖို့ကိုဒါကိုယ့်ရဲ့ယင်ထဲမှာမျောလင်းတောင်းတနေပါတယ် sorry စဉ်းစားနေပါတယ်မျောလင်းတောင်းတရည်မှန်းချက်ကတော့ကိုလေးစားရသောဆရာသမားတွေရဲ့ကူညီပံ့ပိုးမှုအဆအစာရကံကောင်းအောင်လုပ်ဖို့တွေအဲ့လိုဟာမျိုးတွေကိုဒါကိုယ့်ရဲ့ယင်ထဲမှာမျောလင်းတောင်းတနေပါတယ်မမျော်လင့်မဲ့ဘလိုဟာမျိုးတွေကြုံမလဲဆိုလို့ရှင်တော့မိတ်ဆွေပေါင်းသင်းကြမိသားစုကြမှာဂုံမငယ်တာတွေနောက်ပြီးတော့အစင်တန်းမြင်မာတာတွေနောက်ပြီးတော့လေးစားအားကျစရာကောင်းတာတွေကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်တွေတပြေးပြေးနဲ့ကံကောင်းလာတာတွေအဲ့ဒါမျိုးတွေဇက်တိုက်ကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာအနေနဲ့ကတော့ကို့မှာရှိသောပတ်စံကို့မှာရှိသောအခွင့်အရေးကို့မှာရှိသောကံတရားလေးနဲ့ရှေ့ဆက်ပြီးတော့အလုပ်တွေလုပ်ဖို့အတွက်ကိုပဲစိတ်ညစ်နေရတတ်တယ်ငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကန်စားတာမှာရသမျှဝင်ဝင်နဲ့မယောင်ရဲမတည်တိမ်နိုင်ဘူးဒီတဲ့ပိုကောင်းအောင်လှုပ်ဖို့ကြိုက်ဖို့တွေကိုအချိန်တိုင်းအချိန်တိုင်းစဉ်းစားတွေးတောကြံစည်တာတွေဖြစ်ပေါ်လာတတ်ပါတယ်လှုပ်ကြရတာမျိုးတွေကြုံတွေ့ရလိမ့်မယ်ဝင်ဝင်နဲ့ပတ်သက်လို့ကတော့ဒီဝင်ဝင်နဲ့မယောင်ရဲမတည်တိမ်နိုင်ဘူးဒီတဲ့ပိုရအောင်ဒီတဲ့ပိုပြီးတော့ကောင်းအောင်လှုပ်ဖို့တွေကိုပဲဒါစဉ်းစားနေပါတယ်တွေးတောနေပါတယ်ဒါကတော့အဲ့လိုမျိုးအခွင့်အရေးကောင်းတွေရရှိလာပါလိမ့်မယ်တဲ့ဗျာကဲအိမ်အောင်တဲ့မိတ်ဆွေများအနေနဲ့ကတော့သူများလှုပ်ကြံမှုကြောင့်ကိုယ့်ရဲ့အိမ်အောင်ရေးမှာအဆင်မပြေမှုဖြစ်ုပ်ရဲဖြစ်တာဒေါသတွေနဲ့ရင်ဆိုင်ရတာကွဲမလို့ဖြစ်တာအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့သူများဒုက္ခပေးမှုကြောင့်ကိုယ့်ရဲ့အိမ်အောင်ရေးမှာအဆိုးတွေရင်ဆိုင်ရတတ်တယ်ဗျအဲ့တော့ဘေးပတ်ဝန်းကျင်ပြောတဲ့စကားကိုမယုံပါနဲ့အဲ့တော့ကိုယ်ချစ်လို့ယူထားတာပဲဖွင့်လို့ပါအချိန်ချင်းခါခါတွေးပါအပြန်အလှန်စဉ်းစားပါလို့အကြံပေးချင်ပါတယ်ထွက်ငွေနဲ့ပတ်သက်လို့ကတော့သူများဒုက္ခပေးမှုသူများကလိန်ကြေးလုံးမှုသူများလိန်ညာမှုကြောင့်ငွေကုန်ကြေးကြများတတ်ကြောင်းပါလေဗျာအင်္ဂါသားသမီးများကဲအင်္ဂါသားသမီးများထီဝါဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့အိမ်ရဲ့ရှေ့လမ်းမတွေရဲ့အနီးအနားမှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေတွေအကျိုးပေးသောကဏ္ဍပစုံတွေကတွေ့ရပါလိမ့်မယ်ကဲညံ့တာတွေပြေပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့အလွန်ကစားသောအလွန်စော်သောအလွန်စကားတတ်သောချစ်စရာကောင်းသောကလေးတစ်ယောက်ကိုသူတို့လိုချင်သောလက်ဆောင်ပစ္စည်းတစ်ခုခုဝယ်ချမ်းပေးလိုက်ပါအဲ့ဒီချိန်ကနေစတင်ပြီးတော့မိတ်ဆွေအတွက်ကံစားတာနဲ့ပတ်သက်ပြီးတိတိတသာထူးခြားကောင်းမွန်ပြောင်းလဲသွားပါလိမ့်မယ်လို့ပြောရင်အင်္ဂါသားသမီးများအတွက်ဒီမှာပဲညီကုန်းချုပ်ပါပြီကဲဗုဒ္ဓဘုရားသားသမီးအားလုံးမင်္ဂလာပါဒီတစ်ပတ်ဗုဒ္ဓဘုရားသားသမီးတွေရဲ့ယင်ထဲမှာယောက်ျားနောက်ဆက်မိန်းမနောက်ဆက်ကင်းအောင်နေထိုင်ဖို့လောက်ကင်ဖို့တွေကိုစဉ်းစားတွေးတော်နေတယ်နောက်ပြီးတော့မနိုင်ဝင်ထားရတဲ့ကိစ္စမကျွမ်းကျင်တဲ့အလုပ်တွေကိုလုပ်ရတဲ့ကိစ္စတွေကြောင့်အဆင်ပြေပြေဖြစ်ဖို့ရည်ရှိအတွက်ကိုပဲဒါစဉ်းစားတွေးတောနေပါတယ်။နောက်ပေးစရာရှိတဲ့ငွေကြေးရစရာရှိတဲ့ငွေကြေးတွေပြည်လည်ဖို့ကိုလည်းစဉ်းစားတွေးတောနေပါတယ်။မျောလင်တောင်းတရည်မှန်းချက်ကအခြေစိတ်ချစ်မှန်တွေတွေ့ခြင်းနဲ့မေတ္တာစိတ်မေတ္တာမှန်တွေကြုံခြင်းနဲ့ပြဿနာကြုံတွေ့နေရသောအခက်အခဲစိတ်ညစ်စရာပူပင်သောကအမှုခင်းတွေရနဲ့လွတ်မြောက်ခြင်းနဲ့မကြုံခြင်းမှုဒါကိုရဲ့ရင်းနှီးမှမျောလင်တောင်းတနေတာဗုဒ္ဓဘုရားသမီးများကဲမမျော်လင့်မဲ့ဘလို့အမှုကြုံမလဲသူတော်စင်တွေဝိဇ္ဇာတွေကူညီမဆလိုက်တလို့မျိုးဘဝမှာထူးထူးခြားခြားကံကောင်းသွားတာမျိုးတွေကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာအနေနဲ့ဗုဒ္ဓဘုရားသမီးများမှာဘဝနောင်ရေးအတွက်မသေးကြမရေရာဆန္ဒဝါဖြစ်တဲ့ကိစ္စတွေကြောင့်စိတ်ညစ်ရတာတမျိုးနောက်ပြီးတော့ရွှေငွေကြောက်တံပြများစသည်အပြင်အဲ့လိုပစ္စည်းဥစ္စာတွေကြောင့်စိတ်ညစ်ရတာတမျိုးအဲ့လိုဟာမျိုးတွေဖြစ်ပေါ်တတ်ပါတယ်ငယ်ရွယ်တဲ့ဗုဒ္ဓဘုရားသမီးတို့ရဲ့ကံစားတာမှာဇွဲလုံးလားဝရိယတွေနဲ့ရှေ့ဆက်မယ်စူးစမ်းမယ်အဲဒါတော့အားမလျှော့ဘူးဆိုတဲ့အတွေးတွေကြောင့်ဒါကိုယ့်ရဲ့ယင်ထဲမှာဝရိယအားပူစိုက်ဖို့လိုပါတယ်လို့အကြံပေးနေပါတယ်ဝင်ဝင်နဲ့ပတ်သက်လို့ကတော့မကြာခင်မှာကို့အတွက်ကံကောင်းတာတွေဖြစ်လာပါလိမ့်မယ်ကြုံလာပါလိမ့်မယ်အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့ရသမျှဝင်ဝင်နဲ့အဖက်မတင်နိုင်ဘူးနော်ဝင်ဝင်နဲ့ပတ်သက်လို့ကလည်းဝင်တော့ဝင်တယ်ဒါပေမဲ့ဘလို့ကုံလို့ကုံမှမသိတဲ့ပြဿနာတွေကြောင့်အိမ်အောင်ရေးမှာနည်းနည်းတဦးနဲ့တဦးအထင်မြင်လွဲစရာတွေဖြစ်တတ်ပါတယ်အဲ့တော့အတောင်မှန်ပါသောတရဝါများကိုအစာအာဟာရကျွေးမွေးပါအဲ့ဒါဆိုအိမ်အောင်ကြီးလည်းတာရမယ်လက်လာပါလည်းမြဲပါလိမ့်မယ်ထွက်ငွေနဲ့ပတ်သက်လို့ကတော့ဘလို့ကုံလို့ကုံမှမသိတဲ့ကိစ္စတွေနဲ့စိတ်ညစ်ရတာမျိုးတွေဖြစ်တတ်ပါတယ်ကဲထီဝသနာပါလို့ထီချိုးခြင်းနဲ့ဗုဒ္ဓဘုရားသမီးများကကိုအယမ်းချရသောကလေးများရဲ့နှုတ်ထွက်စကားကိုအတိတ်ကောက်ခြင်းအားဖြင့်ကို့အတွက်အကျိုးပေးသောကဏ္ဍသုံးတရားဖြစ်သွားပါလိမ့်မယ်။ညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ကို့ချစ်ရတဲ့သူကိုစိတ်ချမ်းသာအောင်ထားမယ်။နောက်ပြီးတော့သူ့ရဲ့အဝေအစားလေးကိုတည်တည်ချာချာလျှော်မယ်၊ဖို့မယ်၊ငမီးဘူးထိုးပေးမယ်။အဲ့ဒီကို့ချစ်ရတဲ့သူကိုတန်ရုံးစီကြီးမားတဲ့သူတွေရဲ့အဝေအထင်နဲ့ပတ်သက်တဲ့ကိစ္စ
不善一年不得的给啥二大类的担心楼归来面收入新人弟弟的在刚刚来不用多把里面路表演我的户大的米的对你妈呗你跟我说吧给加大瑞大的米阿楼名了吧加大瑞大的米的也应该把刚不刚说谁年谁家的江西的面路也超的给啥的呀你比如阿楼先比不不被他故意应该把现在推到你的苗人到达移民这个故意米大叔故意把文件的不得比大家签的表现是要刚到米大叔票这批评呢刚到表面都在签的票但老虎干部虎苗人到达你吧我苗人没不如阿姆就没来这应该比自己问他们杀一道一的杀杀呀呀先比他们阿德路阿姆的就对呀吧里面阿德加大杯大的米的也不怕干什么的地拉的嘛阿德路高姆的吧新年是要不问多干的那样的故意米达叔这个对比的谁新年过新年骗他的你可不能把米达叔呢把他比什么比目的讲谁新年是要的中队也得把的给加大队大的名人员都没有不完的这五年都多大的沿路单的多一来一年把他比什么比他的按他的数表看啥新年你也让没有骗他的呀加大瑞大的名人员的都没有不完的地嘎啦对吗因为呢把他的给啥的一个的你呢那对呢故意西部奥面目的因为的阿德鲁哈目的压西巴里面因为现在加大瑞大的名度也干啥的嘛故意切度故意因为外国没见没见见的多大出的完美的阿德本路没有昆仑也高没来说比的对比没来昆仑路没亚大没有的就比亚的谁都是亚的外头啊楼里拉的表里拉的阿德鲁哈姆的准备啊这的创维呢把德鲁啊的故意一能不讲没空间讲你要的把这边给提瓦德纳巴路提出去呢没水的干扰故意爷爷是谁阿德鬼给的都得要给阿米南马古阿德高清阿片故意阿就被到提个呢这种的呀飘到瓦里面的边给故意爷爷是谁没谁给的下口几年阿德鬼呢我的我给亚多不管那个亚多阿德鲁哈姆楼开的哈姆得搞没呢给提瓦德纳巴路提出去呢独立亚多爱丹得搞没那干年的阿龙比较昂巴路阿们哎你那间哎你那这一步故意哎故意把文件我担心一路没阿拉所言刚刚来不用多巴里面呀给加大瑞大米阿龙没水面强大故事你也不一样给马子就能叫人看吧呢给道家大米阿龙明了吧道家大米的也赢了嘛宋家见妈比留的给啥我记得宋叔呢给啥阿路哈没有人呢不得比不如变样露没来不如变样身体样露没来所谓的打身上对着你的苗人当大移民这个你们有都看别的路这些年可来啥变起那一步过呗但苗人当大你把的我们要来到家大米的不如阿姆就没来不管哪一对机关部强大部奥米部蓝色的昆一港的波拉瓦里面大米们不如楼阿姆们不地的生意是要刚巧刚巧是要的中队啊对的给生意是要闹着巴黎西的嘞松片洋街的那户呢银山亚的七一西瓜一尼亚太阴不管都得呀都得讲阿德鲁哈姆呢不得比生意是要那牛呢银山亚的巴黎你以为呢到家大的米队干啥大妈面拿不稳蓝金呢三千万零一三呢水坑门破金呢一样不稳金呢宝贝啊阿德鲁讲亚的呢不得比谁年的亚得的文文呢不得了啊喽绵绵三三绵绵沙沙文拉巴里面的呀给一两些没水面你那个喽没讲给嘛干钢筋的亚西拉巴里面都得奥尼木一个大的阿德鲁尼亚牛的那么下级吧阿拉所以呢哎你呀嘛没水对啊就为到个男的总理啊对呀巴里面给道家大的米的对念你阿龙比较酷啊咯谁呢不得他的就干杯吧阿拉所以念你阿龙比较多巴里面给神里大的米阿龙明了吧神里大的米的也以呢嘛库马西多不三里呢库马西多奥米姆里呢西塞比较都得啊奥米姆阿布鲁鲁高门来说多啊对的不以呢嘛现在对着你的苗人当大移民这个咯，过不完农业队，谁一枪打死啊？过瓦子那巴呀，奥尼姆急急忙忙压西部，撇冲部不打，以为这急急呢苗人当大里巴的，那苗人外边路还没走么嘞？秋天吹打树上啊大苗，啊啥啥呀呀，过嘛拿来木的呢，困了哇大苗，路里阿龙哥，啥拿这边呢，拿来背呀大苗的，准备呀得得，撇不完得得。你起码生意是安排不得比米大叔多过呗，对应对应，谁多个要钱的，晓得吧嘞？
ငယ်ရွယ်တဲ့စနေသားသမီးတွေကန်စားတာမှမပြောပါတော့တဲ့စိတ်အနှောက်အယှက်ဖြစ်စရာတွေကြုံပြရတဲ့အဲ့တော့ပညာရေးနဲ့ပတ်သက်လို့ရှင်လဲဘာလို့လို့လောရမမသိဘူးနောက်ပြီးတော့ငွေကြေးနဲ့ပတ်သက်လို့ရှင်လဲဘယ်ကနေဘယ်လိုစအမှန်မသိဘူးအဲ့ဒီအတွက်ကြောင့်အတွေးတွေများပြီးတော့စိတ်ကြောက်ရဲ့ဖြစ်တာမျိုးစိတ်ချောက်ချားတာမျိုးစိတ်ကနာမကျင်တာမျိုးတွေဖြစ်တတ်ပါတယ်ဗျာဝင်ငွေနဲ့ပတ်သက်လို့ကတော့မကြခင်မှာအရင်ထက်ပိုပြီးတော့ဝင်ငွေကောင်းတွေကြုံတွေ့ရပါလိမ့်မယ်အရင်ဝင်နေကြနေရာမျိုးကနေပဲနောက်ထပ်ရရှိလာတာမျိုးကြုံတွေ့ရပါလိမ့်မယ်စနေသားသမီးအိမ်အောင်ရှင်များဖို့ကတော့မကြခင်မှာမိတ်ဆွေတို့ဤပံ့ပိုးမှုကူညီမှုကြောင့်အိမ်အောင်ရေးလက်တာရမယ်နောက်တစ်ခုကဝင်ငွေကောင်းလုပ်ငန်းကံကံကောင်းတွေလည်းကိုယ့်ရဲ့အိမ်အောင်ဘက်မှာရရှိပါလိမ့်မယ်အိမ်အောင်ရေးလက်အဲ့ဒီ draw မှာပို့ပြီးအဆင်ပြေလာပါလိမ့်မယ်ထွက်ငွေနဲ့ပတ်သက်လို့ကတော့ဒီကာလအတွင်းမှာဘလူတွေကုန်ကြမှုတွေအများများမဲ့ဟိုအထွက်ဒီအထွက်စီလိုအပေါက်ရှာပြီးထွက်တဲ့ပုံစံမျိုးတွေဂျုံတွေ့ရတတ်ပါတယ်ကဲဓိဝဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ထိုင်ကုန်ရဲ့နီးနားမှာရှားကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေတွေအကျိုးပေးသောကဏ္ဍသုံးတွေကတွေ့ရပါလိမ့်မယ်ကဲညံ့တာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ဘုံကြီးเจ้าကိုတွားတတ်သောတရားအထုတ်တတ်သောပုဂ္ဂိုလ်များကိုဝိထုငွေနောက်ပြီးတော့လှူဝယ်ပစ္စည်းတစ်မျိုးမျိုးလှူဒန်းပြီးတော့အလိုရှိရာစုတောင်းကြည့်လိုက်ပါအဲ့ဒီချိန်ကနေစတင်ပြီးမိတ်ဆွေတို့အတွက်ကံကောင်းခြင်းလက်ပွင့်ခြင်းဆိုသောအဲ့တော့ကံကောင်းမှုတွေရရှိပါလိမ့်မယ်လို့ပြောရင်စနေသားသမီးတွေအတွက်ဒီမှာပဲညီကုန်းချုပ်ပါပြီကဲကျွန်တော်မိတ်ဆွေများအားလုံးချမ်းသာကိုယ်စိတ်မြဲပေးရန်ကြိုးပါစေကျွန်တော်ကြော်စင်ဖန်ပါနော်